Education Channel. Education Channel. လူသားတို့ဒီ၎င်းတို့၏လှူရှားမှုမှစွမ်းရည်အများကြီးကိုထုတ်လုပ်ကြပြီးအချို့မှအပူစွမ်းရည်ပုံစံနဲ့ဖြစ်သည်အသုံးပြုသမျှကိုကျွန်တော်ထုတ်လုပ်ပြီးအထိပ္ပယ်အကန့်အသတ်မရှိတဲ့စွမ်းရည်မှာသိပ္ပံပညာရှင်များကလူသားတို့ထုတ်လုပ်တဲ့စွမ်းရည်မှာပုံစံသောစွမ်းရည်တွေကိုအသုံးပြုလူတို့လဲ၎င်းတို့ကိုယ်တိုင်အတွက်အသုံးပြုခြင်းမဟုတ်ဘဲတရားစစ်တာအားထုတ်လုပ်ရန်ဖြစ်ပါတယ် လူသားများအားစွမ်းအားထုတ်စေရုံဖြင့်အသုံးပြုရန်ရည်ရွယ်သည့်အယူအဆကိုစွမ်းရည်ရှိသိမ်းမှုလို့ခေါ်ပါတယ်။ဂျူးလုစ်မျိုးကပြင်သစ်နိုင်ငံအတွက်နည်းပညာပိုင်းဆိုင်ရာရေးပါတဲ့နေရာဖြစ်ပါတယ်။ ဒီမျိုးမှာရှိရဲ့မြို့တော်ခမ်းမကဆောင်ရွက်လျက်ရှိတဲ့အယူအဆကလူသားတွေရဲ့စွမ်းရင်တွေကစုဆောင်သိမ်းဆည်းထားဖို့ဖြစ်ပါတယ်။အလက်ဇန်ဒါမာဆာကချိုလုစ်မျိုးရဲ့လက်ထောက်မြို့တော်ဝန်မှာရှောက်လန်းကတစင်းစွမ်းရင်ထုတ်လုပ်ခြင်းဖြစ်တဲ့ထိုရစ်အီလက်စီမံကိန်းမှာ၎င်းကနောက်ွယ်ကနေပတ်မိုးနေသူတူပါ။ ကျွန်တော်တို့ကနမူနာယူရမယ့်အရွေးတစ်ခုကိုစတင်နေတာဖြစ်ပါတယ်။ယနေ့အထိလူမှုအဖွဲ့အစည်းအနေနဲ့ခံယူထားတာမြို့တစ်မြို့ကစွမ်းအင်များစွာကိုအသုံးပြုရဲဆိုတာပါပဲ။ဒါပေမဲ့ကျွန်တော်တို့ကတော့မြို့တစ်မြို့ကစွမ်းအင်ထုတ်လုပ်နိုင်မှုရှိတယ်လို့လည်းယုံကြည်ထားပါတယ်။ လူတအုပ်ရဲ့ခြေလန်းတလန်းတိုင်းကခြောက်ဝက်ထုတ်လုပ်ပေးနိုင်ပါတယ်။ဒီလျက်စစ်လူသွားစင်းကြံကခြေလန်းတွေကိုစွမ်းရင်အဖြစ်ပြောင်းလဲပြီးလမ်းမီးတွေကိုအလင်းပေးနိုင်မှုပုံစံထုတ်လုပ်ထားပါတယ်။ဒီစီမံကိန်းအတွက်အကြံဉာဏ်ကတော့ဟော်လန်နိုင်ငံမှရရှိရာဖြစ်ပါတယ်။ရော့တဒမ်ကညာကလပ်တစ်ခုကအကောက်မယ်ရီရဲ့လှူရှားမှုကတစ်ဆင့်စွမ်းရင်ရှိသိမ်းမှုကို 2009ခုနှစ်မှာပထမဦးဆုံးစတင်ပြုလုပ်ခဲ့ပါတယ်။လျှက်စစ်ဆိုင်ရာစက်မှုတက်ထုတ်အပြားတွေကိုအကကျန်းမြင့်နေမှာတက်ဆင်ထားပါတယ်။ဒါတွေကအကမယ်ရီရဲ့လှူရှားမှုကိုစွမ်းရင်အဖြစ်ပြောင်းလဲခဲ့ထားပါတယ်။ကနအူးမှာရင်းနှီးမြှုပ်နှံသူတွေကရေရှည်တည်တတ်မှုရှိတဲ့အကကလပ်အတွက်ရှမ်းပြည်က LED မီးတွေကိုအလင်းပေးရန်အတွက်သာရည်ရွယ်ထားပါတယ်။ဒါပေမဲ့ဒါတွေကဒီအကြံစီကိုဆက်လက်အကောင့်တွေပေါ်တဲ့အခါမှာစွမ်းအင်ကိုပြန်လည်စုစည်းတဲ့လုပ်ငန်းစဉ်ရဲ့ထိရောက်မှုကိုမြင့်တင်နိုင်ခဲ့ပါတယ်။အခုအချိန်မှာတကယ်ပါလုံးမှာရှိတဲ့ကလပ်အချို့မှာမီးတွေအတွက်အကမယ်ရီရဲ့လှူရှားမှုဖြစ်တာအလင်းပေးထားခြင်းဖြစ်ပါတယ်။ဒီစီမံကိန်းကိုဥရောပသမဂ္ဂမှဘန်နာယီပံ့ပိုးပေးထားပါတယ်။
Alexander Marcel ga asoba tabaw tia ko Cholus myo ma account dei follow chin me phit par de. Asoba myo ro ma lan mi baw 8000 jaw shi bi, myo ro ye tanit da liyet si atwet goun cha ngwe ye thawat khan a thong pyu tha ba de.ဒီအကြောင်းရင်းတစ်ခုတည်းနဲ့ပဲမြို့တော်ကောင်စီအနေနဲ့လမ်းမီးတွေပိတ်ထားခြင်းနဲ့မြို့နေလူတွေရဲ့လုံခြုံရေးထိခိုက်မှုမရှိစေဘဲလျှက်စစ်ကိုထရီတာဖို့လှုံ့ဆော်နိုင်ပါတယ်။လျှက်စစ်ကိုထရီတာသုံးဆွဲတဲ့ LED မီးတွေ၊ဆိုလာစနစ်သုံးလမ်းအမှတ်သားတွေ၊လှုံ့ဆော်မှုကိုအာရုံခံနိုင်တဲ့စင်ဆာတွေပါရှိတဲ့လမ်းမီးတွေကစွရင်ထရီတာမှုရဲ့အစိတ်အပိုင်းတွေဖြစ်ပါတယ်။ဒါရီကမြို့တော်ရဲ့လျှက်စစ်သုံးဆွဲမှုကို30ရာခိုင်နှုန်းရှော့ချပေးပြီးသားဖြစ်ပါတယ်။သူတို့ကသူတို့ရဲ့တာဝန်တွေကိုကြည်ပွန်စွာထမ်းဆောင်နေကြတာပါထိရောက်မှုအားနည်းတဲ့မီးလုံးတွေနဲ့ဆန်းအာကြီးမီးလုံးတွေကမြို့တော်ရဲ့အလုပ်ယုံတွေကိုရောက်ရှိသွားကြပါပြီမြို့တော်ရှိလူများကလည်းအနာကက်စွန့်ရင်ပတ်မမှုအတွက်လှုံ့ဆော်လျက်ရှိပြီးလျှက်စစ်လူသွားစင်းကြံစီမံကိန်းကိုအကောင့်ထည့်ဖော်ဖို့အတွက်အကူအညီပေးလျက်ရှိပါတယ်အခက်အခဲဆုံးအလုပ်တွေကတခုကလူသားတွေရဲ့စွမ်းရင်ကိုဖမ်းယူစုဆောင်းနိုင်ခြင်းပဲဖြစ်ပါတယ်လက်ရှိအချိန်မှာအသေးစားလျှက်စစ်တပ်ထုတ်လုပ်တဲ့ဆက်တခုကိုတီထွင်ထားပြီးမြေကြီးအတွင်းမှာမြုပ်နှံထားပါတယ်၎င်းကခြေလမ်းမှာဖြစ်ပေါ်လာတဲ့ရွေးရှားခြင်းဆိုင်ရာစွမ်းရင်ကိုလျှက်စစ်စွမ်းရင်အဖြစ်တပြိုင်တည်းပြောင်းလဲပေးပါတယ်ဒီစွမ်းရင်တွေကိုဘက်ထရီအိုးတွေနဲ့တင်စီထားတယ်ဒါကညနေခင်းအချိန်လမ်းသွားလမ်းလာများနှဲပါလာချိန်မှာဆိုရင်လမ်းတွေကိုအလင်းပေးဖို့အတွက်အသုံးပြုနိုင်ပါတယ်။ဒီအကြံစီကဖွံ့ဖြိုးဆဲအစ်စ်မှာပါရှိနေသေးတာပါ။လျှက်စစ်တပ်ထုတ်လုပ်တဲ့ဆက်၅လုံးကိုကြောက်ပြားတစ်ခုစီရဲ့အောက်မှာထည့်သွင်းထားမှာပါ။သိပ္ပံပညာရှင်တွေကစွမ်းရင်တွေကိုအထူးအောင်ဆုံးဖြစ်နိုင်ဖို့အတွက်သူတို့ကိုဘယ်လိုနေရာချထားရမလဲဆိုတာကိုရှာဖွေသိရှိလိုခြင်းဖြစ်ပါတယ်။လက်ထောင်မြို့တော်ဝန်အလက်ဇန်ဒါမာဆယ်ကထိုးလုစ်မြို့မှာလျှက်စစ်တပ်အားဖြည့်ဆည်းပေးခြင်းနဲ့စမ်းသစ်တီထွင်မှုအတွက်တာဝန်ရှိသူပါ။ဒါကြောင့်ဒီစီမံကိန်းမှာသူ့အတွက်အလွန်စိတ်ဝင်စားပြီးအရေးကြီးတဲ့စီမံကိန်းပဲဖြစ်ပါတယ်။လူသားတွေရဲ့လွတ်လပ်မှုဖြစ်တယ်လို့လည်းကျွန်တော်ထင်ပါတယ်။လွတ်လပ်စွာဖန်တီးနိုင်ခွင့်၊ကွဲပြားတဲ့ကဘာတစ်ခုကိုလွတ်လပ်စွာစိတ်ကူးနိုင်ခွင့်တွေပါ။ကျွန်တော်အတွက်ကတော့စွမ်းရင်ရိပ်သိမ်းမှုဆိုတာအနာဂတ်အတွက်ကလွတ်လပ်မှုပါပဲအဓိပ္ပာယ်ကတော့တန်ရှင်းတဲ့ဤပညာတွေကိုဖန်တီးနိုင်ခြင်းနဲ့မျိုးပြနဲ့လူသားတွေရဲ့စွမ်းအင်အစိတ်ပိုင်းတစ်ခုစီကိုတဖြည်းဖြည်းနဲ့ပြန်ပြီးတော့အသုံးပြုနိုင်မှုအတွက်ပဲဖြစ်ပါတယ်ဓာခွဲကန်းတဲ့ကနေရှေ့ပြေးမှုချမ်းပုံစံနဲ့ပဲစတင်ပါမယ်အဲဒီနောက်မှာတော့လုပ်ဖို့ကင်ဘတ်အစ်စ်များနဲ့အတူတူအများပြည်သူကိုချပြနိုင်မှုအတွက်ပဲဖြစ်ပါတယ်Et donc on continue et voilà le réverbère est là OK c'est tout ce qui est Charles Mieux ma chérie le yin thau lout de sait yong ga la gao ye ajan nyan go account dei phor de akha ma a ti pinya san ya a kunyi pe lye shi ba de Players lu twa zin chan twat a thong pyu de pisi a long ni ba ga le yin pyan ni ma le a thong pyu de pisi ri baလျှက်စစ်တပ်ထုတ်လုပ်တဲ့စက်တွေမှာအသုံးပြုတဲ့ separate တွေကိုကပအကြီးဆုံးခရီးသည်တင် A380 လေယာဉ်ရဲ့တံခါးတွေမှာတက်ဆင်ထားတာကိုတွေ့နိုင်ပါတယ်ပစ္စည်းတွေကလေးလံတဲ့ဝင်ကိုကြမ်းကြမ်းခံနိုင်မှုအတွက်လိုအပ်ပါတယ်ဒါကြောင့်လေယာဉ်တွေမှာအသုံးပြုတဲ့ separate တွေကအထူးသင့်တော်ပါတယ်အီလက်စီမန်ကင်းရဲ့သိပ္ပံဆိုင်ရာဦးဆောင်သူဖြစ်တဲ့ယူပဗီယာပညာရှင်ဘက်တော်နိုဂက်ဒစ်ကထိုးလုစ်မြို့မှာရှိတဲ့ဤပညာတက္ကသိုလ်မှာသင်ကြားနေသူပါသူကဆယ်ရန်နီးယားပညာရပ်နဲ့လျှက်စစ်တန်လိုက်ဆိုင်ရာပညာရပ်တို့ကြားမှာရှိတဲ့ဂျာဂန်ဤပညာကိုသူတည်တနာပြုလုပ်နေတဲ့သူဖြစ်ပါတယ်ဘက်တော်နိုဂက်ဒစ်မှာလက်တွေ့အသုံးချခြင်းနဲ့ပတ်သက်တဲ့စမ်းသစ်တဲ့အယူအဆတွေကိုဖော်ထုတ်နိုင်တဲ့ဗီဇာရှိပါတယ်စွမ်းရင်ထုတ်လုပ်တဲ့လူသားစင်ချံကတော့သူ့ရဲ့စိတ်ကူးများစွာတွေကတခုပါအဓိကစိန်ခေါ်မှုကတော့လျှက်စစ်တပ်ထုတ်လုပ်ဆက်တွေကိုဈေးနှုန်းအသက်သာဆုံးနဲ့အမြင့်မားဆုံးစွမ်းရင်ထုတ်လုပ်နိုင်အောင်ဖန်တီးရခြင်းဖြစ်ပါတယ်။
အတိတ်ဘယ်ကတော့ဆက်ရန်တရားကရရှိတဲ့6ဝက်ကိုလျှက်စစ်တဲ့အဖြစ်ပြောင်းလဲတဲ့အခါဆုံးရှုံးမှုအနည်းဆုံးဖြစ်အောင်ဆောင်ရွက်ရတာဖြစ်ပါတယ်တောလုစမြမတော်ရက်အီလက်အစီအစဉ်မှာတနေရာမှာထုတ်လုပ်တဲ့စွမ်းအင်ကိုဒီနေရာမှာပဲအသုံးပြုဖို့ဖြစ်ပါတယ်လျှက်စစ်စွမ်းအင်ကိုမြည်သည့်နေရာကမှသယ်ယူပို့ဆောင်ဖို့မလိုအပ်ပါဘူးဒါကြောင့်လျှက်စစ်တဲ့အားဆုံးရှုံးမှုမရှိသလောက်ပင်ဖြစ်ပါတယ်၎င်းရဲ့အစိတ်ပိုင်းနေလို့ပဲဒီနည်းပညာရဲ့အခြေခံသဘောတရားကလည်းလျင်ထုတ်လုံးမှုအတက်ပညာကနေလာခြင်းဖြစ်ပါတယ်။အခုကျွန်တော်တို့အသုံးပြုနေတဲ့နည်းပညာကရန်ရည်ဆိုင်ရာလျင်ထိန်းချုပ်မှုစနစ်များကနေရယူထားတာဖြစ်ပါတယ်။အထူးသဖြင့်ဒီလျင်ထိန်းချုပ်မှုစနစ်တွေက hydraulic တွေကိုလျှက်စစ်တအားသုံးဆက်ရန်တရားဒါမှမဟုတ်လျှက်စစ်တအားသုံး hydraulic စနစ်တွေနဲ့အစားထိုးထားပါတယ်။ကျွန်တော်တို့ဟာလှဲ့ပတ်နေတဲ့လှုပ်ရှားမှုတွေကိုတည်ငြိမ်တဲ့လှုပ်ရှားမှုဖြစ်အောင်ပြောင်းလဲပေးနိုင်တဲ့ထူးခြားတဲ့စနစ်ကိုသုံးထားပါတယ်။ဒီလုပ်ငန်းမှာလည်းကျွန်တော်တို့ကအလားတူစနစ်ကိုတုံးထားပေမဲ့ပြောင်းမြန်အခြေအနေနဲ့အသုံးပြုထားပါတယ်။ရန်နီးယားရဲ့လှုပ်ရှားမှုကိုထုတ်လုပ်ဖို့မဟုတ်ဘဲနဲ့အဲ့ဒီလှုပ်ရှားမှုကိုအသုံးပြုပြီးလျှက်စစ်တအားကိုထုတ်လုပ်ဖို့ဖြစ်ပါတယ်။အခြေခံသဘောတရားကတော့ကလေးတွေရဲ့လေနေတဲ့ဂျင်လိုပဲဖြစ်ပါတယ်။ Toulouse မှာလူသားတွေရဲ့လှုပ်ရှားမှုကနေတဆင့်ရရှိလာတဲ့စွမ်းအင်အပေါ်အာရုံစိုက်လျက်ရှိပါတယ်။ဒါပေမဲ့လူသားတွေရဲ့စွမ်းအင်ကိုရယူအသုံးပြုဖို့တခြားနည်းလမ်းတွေလည်းရှိနေပါသေးတယ်။ဆွေဒင်နိုင်ငံရဲ့မြို့တော်စတော့ခေါမ်မြေဆောင်းရာသီမှာရှီချာချင်းအေးလွန်းချင်းနဲ့မောင်မိုက်ချင်းတို့နဲ့ပြည်နယ်လျက်ရှိနေပါတယ်။အေဂျန်နဲ့လာတွေမှာတက်ရှိတွေကိုအဓိကအားဖြင့်အပူပေးထားတဲ့အခန်းတွေမှာသာတွေ့ရပါတယ်။ဒါကြောင့်စွမ်းအင်ကိုထိရောက်စွာအသုံးချနိုင်မှုကအလွန်အရေးကြီးလာပါတယ်။စတော့ခေါမ်ဘူရာကြီးကဆွေဒင်မှာအကြီးမားဆုံးဘူရာကြီးဖြစ်ပါတယ်။ဒီအဆောက်အုံမှာနေ့စဉ်ပုံမှန်ခရီးသွား2သိန်းခန့်ဖြတ်တန်းသွားလာလျက်ရှိပါတယ်။၎င်းတို့ကဒီအချိန်အတွင်းမှာအပူဓာတ်များစွာထုတ်လွှတ်ကြပါတယ်။၎င်းအပူဓာတ်ကိုစွမ်းရင်အဖြစ်အသုံးပြုနိုင်ပါတယ်။အခုလိုမျိုးလူစုလူဝေးမှာစွမ်းရင်ရှိသိမ့်မှုအတွက်အသင့်တော်ဆုံးဖြစ်ပါတယ်။ကာယလှုပ်ရှားမှုကိုအလွန်တက်ကြွစွာပြုလုပ်ချိန်မှာလူတစ်ယောက်က900ဝက်အထိထုတ်လုပ်နိုင်ပါတယ်။လူရဲ့ခန္ဓာကိုယ်ကခမန်းချီအဖြစ်ဝက်100မီသီးတစ်လုံးနဲ့ညီများတဲ့စွမ်းရင်ကိုအစင်မပြတ်ဆုံးရှုံးရရှိပါတယ်။လူသားတွေကနေ့အချိန်မှာ၎င်းတို့စားသုံးမှုမှရရှိလာတဲ့ကယ်လိုရီတွေကိုပြန်ပြီးထုတ်လွှတ်ပါတယ်။ကျွန်တော်တို့ရဲ့အရည်ပြားမှတစ်ဆင့်အပူအဖြစ်ထုတ်လွှတ်ပြီးကျွန်တော်တို့ရဲ့ tree တွေကနေတစ်ဆင့်အမွေပြန့်ခြင်းကနေဆုံးရှုံးကြရပါတယ်။အမျိုးသားအင်ချန်မြေကမ်ပဏီမှာတဘာဝပတ်ဝန်းကျင်ဆိုင်ရာအရာရှိဖြစ်တဲ့ Class Johansson ကတော့လူသားရဲ့အပူငွေတွေကိုကြီးမားတဲ့အခွင့်အရေးတစ်ခုဖြစ်ရှုမြင်ပါတယ်။အခုဆိုရင် Stockholm Buddha မှာရှိတဲ့လူတွေကပုံမှန်အတိုင်းလူတွေအချိန်တိုင်းပြုလုပ်နေတယ်လို့ပါပဲ။စွမ်းအင်တွေကိုသူတို့ကဆန္ဒအလျောက်ထုတ်လွှတ်နေကြပါတယ်။ကျွန်တော်တို့လောကမှာအဲ့ဒီစွမ်းအင်တွေကိုဖြစ်နိုင်တဲ့အကောင်းဆုံးနည်းလမ်းနဲ့စုစည်းနိုင်မှုအတွက်လိုအပ်ပါတယ်။ကျွန်တော်တို့လောက်တာကတော့အစာဦးအတွက်မျှတတဲ့အပူချိန်ကိုရဖို့ထိန်းညှိပေးတဲ့စက်တွေပေါ်မှာအပူပြောင်းလဲမှုရန်ရရများကိုတက်ဆင်ခြင်းဖြစ်ပါတယ်။တရက်တာအတွင်းမှာလူနှစ်သိန်းကကြီးမားတဲ့ပမာဏရှိတဲ့စွမ်းအင်ကိုထုတ်လုပ်ပေးနိုင်ပါတယ်။ဒီအပူဓာတ်တွေကြောင့်ဆောင်းရသီမာတော်ဘူရာကြီးရဲ့အေးအေးဓာတ်ကိုအချိန်တိုင်းထိန်းသိမ်းနိုင်မှုအတွက်စီမံခန့်ခွဲသူတွေကဆောင်ရွက်နေရပါတယ်။မြေရောက်ခန့်အတွင်းမှာရှိတဲ့အပူအေးအေးထင်းစနစ်ကအလွန်နှင်းများပြားတဲ့ပမာဏရှိတဲ့အပူဓာတ်ကိုထုတ်လွှတ်လျက်ရှိပါတယ်။ဒီအပြာရောင်အပူပြောင်းလဲမှုရန်နေရာတွေကအပူဓာတ်ကိုအသုံးပြုပြီးရေကိုပူနွေးအောင်ပြုလုပ်ပေးပါတယ်။၎င်းကအနီးမှာရှိတဲ့ရုံးခန်းအဆောက်အဦးကိုအပူဓာတ်ထုတ်လွှတ်ပေးပါတယ်။အဆောက်အုံတွေကိုအဖြစ်နိုင်ဆုံးစွမ်းအင်အသုံးပြုမှုထိရောက်ဖို့ပြုလုပ်ရန်အရေးကြီးပါတယ်။ကျွန်တော်တို့မှာမတူညီတဲ့စွမ်းအင်လိုအပ်ချက်နဲ့စွမ်းအင်ထုတ်လွှတ်မှုရှိနေတဲ့အဆောက်အုံများစွာရှိတဲ့မျိုးပြအခြေအနေရှိပါတယ်။ဒါကြောင့်ကျွန်တော်တို့ကအဆောက်အုံတွေကိုတီးခြားအဆောက်အဦးတွေနဲ့မတတ်မှတ်ပဲနဲ့တစ်ခုနဲ့တစ်ခုအဆက်ဆက်ရှိဖို့စ조사နေပါတယ်။ဒါကြောင့်ကျွန်တော်တို့မှာစတော့ဟုံးဘူတာကြီးကအပူစွမ်းအားတွေကိုရရှိနေပြီးအဲ့ဒီအပူစွမ်းအင်တွေကိုကျွန်တော်တို့နဲ့နေတဲ့ရုံးခန်းအဆောက်အုံတွေအသုံးပြုလို့ရပါတယ်။ဘာဖြစ်လို့ကျွန်တော်တို့မသုံးသင့်တာလဲ။လမ်းတစ်ဖက်ရှိရုံးခန်းအဆောက်အုံကဘူရာကြီးမှရှိတဲ့လူတွေစွန့်ထုတ်တဲ့အပူစွမ်းအင်ကနေအကျိုးမြတ်ရလျက်ရှိပြီး၎င်းတို့ရဲ့လျှက်စစ်သုံးဆွဲမှုကုန်ကြစရိတ်ကို၄ပုံ၃ပုံကန့်ရှော့ချနိုင်ခဲ့ပါတယ်။ဒီလိုအလုပ်ဖြစ်ရတဲ့အကြောင်းရင်းတစ်ခုကတော့ဘူရာကြီးနဲ့ရုံးခန်းအဆောက်အုံတို့ကပိုင်ရှင်တဦးလေးဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။အိနစ်မြေယာပိုင်ရှင်များရဲ့ပူးပေါင်းပါဝင်မှုကအရေးကြီးပါတယ်။ကျွန်တော်မှဒီရုံးခန်းအဆောက်အုံရှိတယ်၊ခမည်းမှဒီလူနေအဆောက်အုံရှိတယ်။ကျွန်တော်တို့မတူညီတဲ့အချိန်တွေမှာမတူညီတဲ့စွမ်းအင်တွေလိုအပ်လို့ကျွန်တော်တို့ဟာအဆောက်အုံတွေကြားဆက်ဆက်မှုရှိအောင်လုပ်လို့ရပါသလား။ဒါဟုတ်တခြားနေရာအများပြားမှာပြုလုပ်နိုင်ခဲ့တယ်လို့နောက်ထပ်နေရာအများပြားမှာဆောင်ရွက်နိုင်ဖို့မျှော်လင့်ပါတယ်။
တီစားပုံအရာတထက်တည်းမတူပေမဲ့ဆင်နူပုံစံနဲ့လှုပ်ချင်တာဖြစ်ပါတယ်စတော့ခေါင်းပူရာကြီးကလူသားစွန့်ရင်တွေကသွေးပိုက်သုံးနည်းနဲ့အသုံးပြုထားတာပါဒီလိုမျိုးစွန့်ရင်ရှိတ်သိမ်းမှုကိုဓာတ်ရိုက်အသုံးပြုတာအပြင်ပိုပြီးကြီးမားတဲ့အတိုင်းအတာနဲ့တောင်လှုပ်ဆောင်မှုဖြစ်နိုင်ပါတယ်ဥပမာတစ်ခုအနေနဲ့အနောက်ဂျာမနီမှာရှိတဲ့ယူဝဒေတာမှာတွေ့နိုင်ပါတယ်ဒါကဂျာမနီနိုင်ငံရဲ့လူနေမှုအထူးတက်ဆုံးမြို့ရွာဒေသဖြစ်ပါတယ်ဒီဒေသမှာလူဦးရေ၅သန်းထက်ပိုပြီးနေထိုင်ကြတယ်၎င်းတို့ကထုတ်လုပ်တဲ့ရေစိုးတွေနဲ့မစင်တို့ကရေစိုးပိုက်အတင်းကိုသာရောက်ရှိသွားပါတယ်ရေစိုးညစ်ကြေးလုပ်ငန်း၄ခုမှာ DJ တွေကိုတန့်စင်အောင်လှုပ်ဆောင်ကြတယ်။ဒါတွေကရေစိုးတန့်စင်မှုပြုလုပ်တယ်လို့ပဲစွန့်ရင်ပတ်မုံမှုစနစ်အနေဖြင့်လည်းလှုပ်ဆောင်ကြပါတယ်။ဘတ်ရွမ်မြို့မှာရှိတဲ့ရေစိုးအညစ်ကြေးလုပ်ငန်းကလူပေါင်းတသန်းခွဲခန့်ရဲ့အညစ်ကြေးတွေကိုလက်ခံရရှိပါတယ်။၎င်းတို့ကဇီဝအညစ်ကြေးတွေဖြစ်ပြီးစွန့်ရင်အများကြားပါဝင်လျက်ရှိပါတယ်။ရေစိုးတန့်စင်မှုကျွမ်းကျင်သူတွေအတွက်လူအညစ်ကြေးကတန်ဖိုးရှိတဲ့ကုန်ပစ္စည်းပါ။အေဘဟဲဟောမိုင်ယာကတော့မစင်တန့်စင်မှုပြုလုပ်တဲ့အခါမှာတာဝန်ရှိရသူတူဖြစ်ပါတယ်။သူကရေစိုးတွေကိုဖယ်ရှားပြီးရင်နောက်ကြံရစ်တဲ့အနေနဲ့တွေပေါ်မှာအထူးသဖြင့်စိတ်ဝင်စားနေပါတယ်။အတိတ်မှာသူတို့ကမြေဖို့ခြင်းလုပ်ငန်းတွေကိုရောက်ရှိသွားပေမဲ့လည်းဒီနေ့အချိန်မှာတော့ကျွမ်းကျင်သူတွေကစွန့်ရင်ရရှိဖို့ပြုလုပ်တဲ့အခါမှာအသုံးပြုလျက်ရှိပါတယ်။ဒီမီတာ50မြင့်နဲ့ခြေဖြတ်မှုပြုလုပ်တဲ့တာဝါတွေမှာလူညစ်ကြီးများအားဘက်တီးရီးယားများမှတန်ဖိုးရှိတဲ့အညစ်ကြီးမှထုတ်လုပ်ထားတဲ့တန်းငွေများအဖြစ်ပြောင်းလဲပေးပြီး၎င်းမှာဆွမ်းရမြင့်မီသိန်းဆွမ်းရင်မှာ80ရာခိုင်နှုန်းပါဝင်နေပါတယ်။ဒီနေရာမှာကျွန်တော်တို့ဆွမ်းရင်ထုတ်လုပ်တဲ့ဗဟိုနေရာဖြစ်ပါတယ်။ဒီနေရာမှာကျွန်တော်တို့ကရေခဲကအနေအနှစ်တွေနဲ့တန်းငွေနဲ့ဆွမ်းရင်တွေကိုရရှိပါတယ်။38ဒီဂရီအပူချိန်မှာဘက်တီးရီးယားတွေက25ရက်အတွင်းရေစိုးအနေအနှစ်တွေကိုအညစ်ကြီးမှထုတ်လုပ်တဲ့တန်းငွေBiogas အဖြစ်ပြောင်းလဲပေးနိုင်ပါတယ်ကျွန်တော်တို့ကတနအိမ်မှာ900မီတာဒုတဲ့ရှိတဲ့ဓာတ်ငွေကိုထုတ်လုပ်နိုင်ပါတယ်ကျွန်တော်တို့ကဒီဓာတ်ငွေတွေကိုအသုံးပြုပြီးကျွန်တော်တို့ရဲ့အပူနဲ့စွမ်းအားစက်ရုံတွေကိုလည်ပတ်ပါတယ်တကယ်လို့တွက်ကြည့်မယ်ဆိုရင်ကျွန်တော်တို့ကအကျန်းအားဖြင့်အင်ဂျီ900လောက်ကိုတစ်နှစ်တာလျှက်စက်မီပေးနိုင်ပါတယ်လူဦးမဆင်များမှလျှက်စက်တဲ့အားကိုရရှိခဲ့ပါတယ်10မီတာဒုတဲ့ရှိတဲ့ဓာတ်ငွေ Biogas ဒီအပူပေးလောင်စာဆီ1လီတာမှပေးနိုင်တဲ့အပူပေးစွမ်းရည်နီးပါးကြီးများတဲ့စွမ်းရည်ရှိပါတယ်။ကျွမ်းကျင်သူတွေကဒီထက်ပိုပြီးတော့ထုတ်လုပ်လို့ကြပါတယ်။ခြေဖြတ်မှုဖြစ်စဉ်မှာကြံရစ်တဲ့အနေနှစ်တွေကိုလည်းအသုံးပြုထားပါတယ်။၎င်းက6သိပ်ပြီးပြုပြင်ထားတဲ့မြေသားကြောင့်မိသွေးလက္ခဏာရှိပြီးလောင်စာလုံးအဖြစ်ပြောင်းလဲထားပါတယ်။အဓိကအချက်ကလူအညစ်အကြေးတွေကိုစွန့်ပြစ်ရမှာစွမ်းရည်နီးကိုရနိုင်တဲ့လောက်စုစည်းထားနိုင်ရန်ဖြစ်ပါတယ်။အနေအနဲ့ဒီမှာရေကိုစစ်ထုတ်နိုင်မှုအတွက်အထူးပြုလုပ်ထားတဲ့ဖိအားနဲ့နှစ်နာရီကြာပြုလုပ်ရပါတယ်။၎င်းမှာရရှိတဲ့လောင်စာမှာအန်အောသင့်စရာကောင်းလာစွာမြင့်မားတဲ့စွမ်းအင်ပမာဏရှိပါတယ်။ရေစိုးအနေနဲ့မှရရှိတဲ့စွမ်းအင်1ကီလိုဂရမ်နဲ့နိုင်ဝက်ကြာစပင်6သိက်ဆက်အသုံးပြုနိုင်ပါတယ်။ဆိုပါလောင်စာစီသည်မီးပြင်းပုံနှစ်ခုအတွင်း850ဒီဂရီဖြင့်လောင်ကျွမ်းပါတယ်၎င်းမှထုတ်လုပ်တဲ့ရင်နွေးငွေနဲ့ရင်နွေးငွေသုံးတာပိုင်းတစ်ခုကိုလေပတ်ပေးနိုင်ပါတယ်အဆိုပါတာပိုင်းကလျှက်စစ်တပ်အား3မီဂါဝက်တက်ပို့ပြီးထုတ်လုပ်နိုင်ပါတယ်ဘတ်ထရော့မှာရှိတဲ့ရေစိုးအညစ်အကြေးလုပ်ငန်းက၎င်းလိုအပ်တဲ့လျှက်စစ်တပ်အားမှ85ရာခိုင်နှုန်းကိုထောက်ယူထားလျက်ရှိပါတယ်၎င်းကကိုရိုင်းရက်တီနိုင်တဲ့အခြေအနေရှိတဲ့လမ်းကြောင်းပေါ်မှာရောက်ရှိနေပါတယ်။ဒီဒေသမှာရှိတဲ့လူတွေကကျွန်တော်တို့ရဲ့စွမ်းအင်အရင်းမြစ်တွေဖြစ်ပါတယ်။ကျွန်တော်တို့ကရေစိုးတန့်စင်မှုပြုလုပ်ပြီးအနေအနဲ့ဓာတ်ငွေ၊ထျက်စစ်ဓာတ်အားနဲ့အပူတွေကိုထုတ်လုပ်ပေးပါတယ်။တန့်စင်ထားတဲ့မစင်တွေကိုမော်တော်ယာဉ်တွေရဲ့လောင်စာအဖြစ်ပင်အသုံးပြုနိုင်ပါတယ်။အချို့သောဓာတ်ငွေ၊ Biogas တွေကိုရှင်းလင်းတဲ့အဆင့်နဲ့တန့်စင်ခြင်းဖြင့်သဘာဝဓာတ်ငွေတွေနဲ့မခြားဓာတ်ရုပ်ဗေဒအရာမခွဲခြားနိုင်သည့်အရာကိုထုတ်လုပ်နိုင်ပါတယ်။ဘတ်ထရော့မှာရှိတဲ့ရေစုံအညစ်ကြေးလုပ်ငန်းမှာမော်တော်ယာဉ်အားလုံးကလုပ်ငန်းတွင်းမှထုတ်လုပ်တဲ့ဓာတ်ငွေ Biogas နဲ့မောင်းနှင်ကြတာပါရေစုံအညစ်ကြေးလုပ်ငန်းရဲ့စမ်းသပ်စီမံကိန်းမှာရှိတဲ့ပညာရှင်တွေကဓာတ်ထပ်ပို့ပြီးတန့်စင်မှုပြုလုပ်လို့ကြပါတယ်
၎င်းတို့ကခြေဖြတ်ပြီးဓာတ်ငွေတွေကနေဟိုက်ဒရိုဂျင်ဓာတ်ငွေကိုပြန်လည်ထုတ်ယူလိုပါတယ်။ဟိုက်ဒရိုဂျင်ကဘိုင်ယိုဂက်စ်ဓာတ်ငွေထက်ပိုပြီးမြင့်မားတဲ့စွမ်းရည်ဟန်ချက်ရှိပါတယ်။ဒါပေမဲ့ဒါကဒီနေရာမှာလိုမျိုးကုန်ကြမ်းစည်ရဲ့အနည်းငယ်နဲ့ထုတ်လုပ်ခြင်းနဲ့သဘာဝကိုမထိခိုက်စေတဲ့လျှက်စစ်တပ်အားထုတ်လုပ်မှုပုံစံဖြစ်မှသာသင့်တော်တဲ့စွမ်းရည်ထုတ်လုပ်မှုအဖြစ်ဖြစ်နိုင်မှာဖြစ်ပါတယ်။ဘိုင်ယိုဂက်စ်ဓာတ်ငွေကကာဗွန်အဆစ်ထုတ်လုပ်တဲ့ကိရိယာတွေနဲ့တန့်စင်ထားပါတယ်။ထို့နောက်၎င်းအားပြင်းထန်တဲ့အဆီဖြစ်စေပါတယ်။ဒီအဆောက်အဦမှာရှိတဲ့ဘိုင်ယိုဂက်စ်ဓာတ်ငွေတွေကိုကာဗွန်ဒိုင်အောက်ဆိုက်နဲ့တန့်စင်တဲ့ဟိုက်ဒရိုဂျင်ထုတ်လုပ်နိုင်ဖို့အတွက်ခွဲခြားထားပါတယ်။ဟိုက်ဒရိုဂျင်ကိုဓာတုဗေဒစွမ်းအင်ကိုလောင်စာအဖြစ်ပြောင်းလဲပေးတဲ့ fuel cell နည်းပညာအတွက်အသုံးပြုပေးပါတယ်။၎င်းကလျှက်စစ်တပ်အားအပူဓာတ်နဲ့ရင်းနှီးအတွက်လောင်စာကိုထုတ်လုပ်ပေးပါတယ်။၎င်းမှာထိရောက်ပြီးသဘာဝပတ်ဝန်းကျင်နဲ့လိုက်ရောညှိထွေမှုရှိပါတယ်။2010ကနေစပြီးဒေတာရင်းဘက်စကာရီကအဆိုပါနည်းပညာကိုအသုံးပြုလာခဲ့ပါတယ်။အနာဂတ်မှာရေစုံအညစ်အကြေးလုပ်ငန်းတစ်ခုစီကဟိုက်ဒရိုဂျင်ဖြစ်ပေးတဲ့ဌာနတွေဖြစ်ပေါ်လာနိုင်ပါတယ်။လူသားတို့ရဲ့အဓိကစွမ်းရည်ဆိုင်ရာပြဿနာတွေကိုဒီယူဆတွေနဲ့ဖြေရှင်းနိုင်မှာမဟုတ်ပေမဲ့လည်း၎င်းတို့ကစွမ်းရည်ရရှိဖို့အတွက်ဒေတာဆိုင်ရာနီလန်အသစ်တွေကိုဖော်ထုတ်ပေးလျက်ရှိပါတယ်။လူသားမှစွမ်းရည်တွေကိုမြည်သို့စုဆောင်ရမည်ကိုသုတေသနပြုလုပ်ရရှိတဲ့သိပ္ပံပညာရှင်များကဒီပညာအသစ်တွေနဲ့ထူးခြားတဲ့အတွေ့အခေါ်တွေကိုစဉ်းစားလာကြပါတယ်။စွမ်းရည်ရှိသိမှုဆိုဒီမှာကွဲပြားသောနီလန်တွေနဲ့စွမ်းရည်ကိုစုဆောင်ရယူခြင်းပဲဖြစ်ပါတယ်။ထုံးလို့မြို့မှာစက်တွေကိုစတော့ခုံးမှာအပူကိုအသုံးပြုပါတယ်ဘတ်ထရော့မှာလူရဲ့မစင်ကိုအသုံးပြုပါတယ်နယ်သာလန်ရှိအိုင်ဟိုဗင်မှာသိပ္ပံပညာရှင်များကလူသားများထံမှစွမ်းရည်များကိုစုစည်းလိုကြပါတယ်၎င်းတို့ကကိုခန္ဓာရဲ့အပူချိန်နဲ့နေရဲ့အလင်းရောင်ဖြစ်လို့သာတီးတန့်လေပတ်တဲ့စီးပညာဆိုင်ရာကိရိယာများကိုတီထွင်လျက်ရှိပါတယ်အဆိုပါကရိယာတွေကလျှက်စစ်တပ်အားမရှိသောကက်ပီးဆိုက်ရောက်နေသောဒေသများနဲ့လမ်းမတွေပေါ်မှာအသုံးပြုနိုင်မှုအတွက်အကူအညီဖြစ်စေပါတယ်။အယိုဗန်အစင်းမြင့်နည်းပညာနယ်မြေရှိသုတေသနဌာနမှသိပ္ပံပညာရှင်တွေကတိတိတတ်တာတိုးတက်လာတဲ့စွမ်းအင်ကိုထိရောက်စွာအသုံးချနိုင်တဲ့လျှက်စစ်အသုံးဆောင်တွေနဲ့ပတ်သက်ပြီးဆက်ရထက်တန်လျက်ရှိကြောင်းဌာန၏ပြောရေးဆိုခွင့်ရှိသူကော့စနုကရှင်းပြခဲ့ပါတယ်။ကျွန်တော်တို့ရဲ့ရုပ်မြင်သံကြားဆက်ဒါမှမဟုတ်ကွန်ပျူတာတွေရဲ့ဖန်သားပြင်တွေအရန်အသင့်အနေထားမှာရှိနေအောင်စွမ်းအင်ကိုအသုံးချနေစေပဲဆိုတော့အားလုံးသိပါတယ်ဒါပေမဲ့ဘာမှမလုပ်ခဲ့ကြပါဘူးကျွန်တော်တို့လှုပ်ဆောင်နေတဲ့အာယုံကန်ဆန်ဆာတွေဟာစွမ်းအင်အနည်းငယ်အသုံးချပေမဲ့လှုပ်ဆောင်မှုအပြည့်အဝဆောင်ရွက်နေတာပါအလွန်ပိုပြီးနှဲပါတဲ့စွမ်းအင်ပါအဓိပ္ပာယ်ကတော့စွမ်းအင်အနည်းငယ်နဲ့လှုပ်ဆောင်ချက်အများပြားကိုဆောင်ရွက်နိုင်ခြင်းဖြစ်ပါတယ်သိပ္ပံပညာရှင်တွေကလူသားတွေရဲ့အနည်းငယ်များသောစွမ်းအင်ကိုအထူးအောင်ဆုံးဖြစ်အောင်အသုံးချလိုကြပါတယ်သင်ငယ်တော်လျက်စစ်အီလက်ထရောနစ်ဆိုင်ရာအင်ဂျင်နီယာဖြစ်တဲ့ ZMM မှလက်တွေ့ပြသခဲ့ပါတယ်။ဒါကတော့တာမိုအီလက်ထရောနစ်ထုတ်လုပ်ဆက်ပါ။တကယ်ထုတ်လုပ်ဆက်ကတော့ဂျားထဲမှာပါ။ဒါကတော့အလူမီနီယံအပိုင်းဖြစ်ပါတယ်။အရေပြားနဲ့ချိတ်ဆက်ဖို့ပြုလုပ်ထားတာပါ။အဆိုပါကရိယာကကိုခန္ဓာအပူချိန်နဲ့နေဆွမ်းရင်ကိုသာအသုံးပြုပါတယ်။၎င်းကမီလီဝတ်အနည်းငယ်သာရှိတဲ့ဆွမ်းရင်ကိုထုတ်လုပ်ပေးပါတယ်။10မီလီဝက်ကတစ်ဝက်ဤအပုံ1000ရဲ့တပုံဖြစ်ပါတယ်။အဆိုပါတင်းရတဲ့ဝက်အားကပတ်ဝန်းကျင်နဲ့အရေပြားချားမှာရှိတဲ့ခြားနားသောအပူချိန်ကနေတဆင့်ထုတ်လုပ်ခြင်းဖြစ်ပါတယ်။၎င်းကကျိုးမဲ့လျှက်စစ်ခလုတ်အတွက်လုံလောက်တဲ့စွမ်းအင်ကိုပေးနိုင်ပါတယ်။၎င်းကခန္ဓာကိုယ်မှာဈေးဘက်ဆိုင်ရာအချက်အလက်တွေကိုစူးစီးပြီးကွန်ပျူတာကိုပို့ဆောင်ပေးပါတယ်။နည်းနည်းအေးတယ်လို့တော့ခံစားရတယ်။ဒီအေးတဲ့ခံစားချက်နဲ့စွမ်းအင်ထုတ်လုပ်မှုကြမှာဆက်ဆက်မှုများရှိသလား။ဒီအချိန်နဲ့မှာကျွန်တော်တို့ကခန္ဓာကိုယ်အပူချိန်ကနေလျှက်စစ်ဓာတ်အားကိုထုတ်လုပ်လိုတာဖြစ်ပါတယ်။ဒါကြောင့်အပူကူးဟာအလွန်ကောင်းနိုင်တဲ့ပစ္စည်းဖြစ်ဖို့ကျွန်တော်တို့တည်ချောင်လုပ်ရပါတယ်။ကျွန်တော်တို့ကအပူကူးဟာအလွန်ကောင်းတဲ့အလူမီနီယံကိုအရေပြားနဲ့ချိတ်ဆက်တဲ့နေရာမှာအသုံးပြုထားပါတယ်။ဒါကြောင့်နည်းနည်းအေးရလို့ခံစားရတာဖြစ်ပါတယ်။တကယ်လို့တစ်စုံတစ်ယောက်ကသာဒီကောင်းစုပ်ကိုဒီထက်ပိုပြီးကြီးအောင်လုပ်ဖို့ကြိုးစားခဲ့မယ်ဆိုရင်တော့လူခန္ဓာကိုယ်ကအေးဆက်ဆက်ခံစားချက်ကိုရရှိမှာဖြစ်ပါတယ်။အတိတ်ဘယ်ကတော့တက်တောင်းတက်တာမရှိဘူးလို့ခံစားရမှန်းဆိုရင်ကျွန်တော်တို့ကအဲ့ဒီတက်မတ်ချက်ကိုကြော်ပြီးလုပ်ဖို့မသိပါဘူးလူတွေတက်တောင်းတက်တာခံစားရဖို့လိုပါတယ်ဒီစမ်းသက်ဆဲအာယုံခံဆန်ဆာကကွန်ပျူတာကိုအချက်လက်တွေပို့ပေးနိုင်လောက်တဲ့လျှက်စစ်တပ်အားကိုထုတ်လုပ်ထားပြီးသားဖြစ်ပါတယ်လဲလျောင်းယုံနဲ့လူတဦးက10မီလီဝက်ထုတ်ပေးပြီးဖြစ်ပါတယ်သိပ္ပံပညာရှင်တွေကနောက်မျိုးဆက်သစ်ကိရိယာကိုပင်စမ်းသက်လျက်ရှိနေပါပြီ
၎င်းတို့ကပေါ်ပါပြီးတည်ယူရလွယ်ကူတဲ့အုံနောက်ရဲ့လျှက်စစ်ဆိုင်ရာလှုပ်ရှားမှုတွေကိုတိုင်းတာပေးတဲ့ EEG စက်တွေကိုတီထွင်လျက်ရှိပါတယ်။အစိုးရကောင်းစုတ်ကတိုင်းတာမှုများကိုရယူပြီးကွန်ပျူတာကိုအချက်လက်တွေပို့ဆောင်ပေးမှာဖြစ်ပါတယ်။ဒီကောင်းစုတ်ကိုလည်းပတ်ဖို့တခဲအငယ်စာအသုံးပြုထားပါတယ်။ဒါပေမဲ့တင်းငယ်တဲ့လျှက်စစ်အီလက်ထရောနစ်ဆိုင်ရာအင်ဂျင်နီယာဖြစ်တဲ့စီရီ
ထည့်သွင်းထားပါတယ်ဒီကောင်းစော့ကကဘာပေါ်မှာအသေးငယ်ဆုံးနဲ့အပေါ်ပါဆုံး EEG ဆက်ပါစွမ်းရင်ထုတ်လုပ်ဖို့သေးငယ်တဲ့တတ္ထုပြားတွေကအုံနောက်လှူရှာမှုနဲ့ခန္ဓာကိုယ်အပူချိန်တို့ကိုပို့လွှတ်ပေးပြီးလျှက်စက်တအားကဘက်ထရီအသွင်းကိုဝင်ရောက်သွားပြီးအုံနောက်လှူရှာမှုအချက်အလက်တွေကိုရေဒီယိုလိုင်းကနေတဆင့်ကွန်ပျူတာကိုပို့ဆောင်ပေးပါတယ်အော်ဆရာကအုံနောက်လှူရှာမှုတွေကိုကွန်ပျူတာ၏မျက်နှာပြင်ပေါ်မှာရှင်းလင်းစွာတွေ့မြင်နိုင်တာပါအခုဆိုရင်စွမ်းရင်ဘလောက်အသုံးပြုထားသလဲ channel 6ခုအတွက် 9.2 milliwatt ပါကျွန်တော်တို့ကဓာတ်အားအသုံးပြုမှုအနည်းဆုံးဖြစ်အောင်စူးစမ်းနေရဖြစ်ပြီးအဲ့လိုလုပ်နိုင်မယ်ဆိုရင်ကျွန်တော်တို့ကစွမ်းရင်ရိပ်သိမ်းမှုကရိယာလိုအပူကူးကရိယာစွမ်းရင်တွေကိုဓာတ်အားအဖြစ်အသုံးပြုလို့ရခဲ့မယ်ဆိုဒီကရိယာသူ့ဟာသူစွမ်းရင်ထုတ်လို့သုံးဆွဲတဲ့ကရိယာအပြည့်အဝဖြစ်လာပါလိမ့်မယ်ပြင်ပမှစွမ်းရင်ပတ်မိုးရမလိုအပ်ဖဲအပြည့်အဝလေးပတ်နိုင်မဲ့နှလုံးအခြေအနေကိုစောင့်ကြည့်မှတ်သားပေးတဲ့ကရိယာအသစ်ကိုလည်းတွေ့ရတယ်ရှင်ဘက်ပေါ်မှာရှိတဲ့အာယုံခံစင်ဆာတွေကနှလုံးခုန်တုံးကိုတွက်ချက်ပေးတယ်ဖိအားတိုးလာရတဲ့ကြိုင်နဲ့အာယုံခံစင်ဆာကလက်ကင်ဖုန်းကိုတိုက်ရိုက်သတိပေးမှုကိုလည်းပြုလုပ်ပေးတယ်ဒါကလူနာရဲ့လက်မှာရှိတဲ့ GPS ဒီနီယာကိုတောင်ပို့ပေးနိုင်ပါတယ်ရွေချက်ကတော့သင်ဟာသင်ရဲ့နှလုံးအခြေအနေကိုကိုယ်တိုင်စောင့်ကြည့်ဖို့မဟုတ်ပါဘူးကျွန်တော်တို့ကလည်းဆရာဝန်တွေမဟုတ်ကြပါဘူး။ဒါပေမဲ့တင်းနှလုံးရဲ့အခြေအနေကတင်းရဲ့ဖုန်းကိုရောက်လာမှဖြစ်ပြီးတော့အဲ့ဒီကနေတဆင့်ဆရာဝန်စီကိုပို့ပေးသွားမှာပါ။ပြဿနာရှိရဆိုရင်တင်းဆရာဝန်ကခေါ်ပြီးအသိပေးမှာပါ။ကျွန်တော်စမ်းကြည့်လို့ရမလားဗျ။ရပါတယ်။လေကားအောက်ကိုဆင်းသွားလိုက်ပါ။တကယ်လို့ခမည်းမ120အထက်ဖြစ်လာပြီဆိုခမည်းရဲ့ဖုန်းမှာ message တွေ့ရမှာပါ။လေကားတက်ဆင်းပြုလုပ်ခြင်းကနှလုံးခုန်တုံးကိုမြင့်တက်စေတယ်။အာယုံခံစင်ဆာကအခြေအနေအားလုံးကိုမှတ်တမ်းတင်ထားတယ်။နှလုံးရောဂါရှိတဲ့လူနာတွေကသူတို့ရဲ့စမတ်ဖုန်းတွေကနေတဆင့်သူတို့ရဲ့ကျန်းမာရေးအခြေအနေကိုဘက်ထရီလိုအပ်မှုမရှိတဲ့နဲ့ခက်ဝေးဝေးကနေစောင့်ကြည့်စစ်ဆေးခြင်းကိုပြုလုပ်နိုင်ပါတယ်။ကျွန်တော်ခမားအခြေအနေကိုတွေ့နေရတယ်။အခုဆိုခမားနှလုံးခုန်တုံးက120ကျော်နေအောင်တွေ့ရတယ်။150 160လောက်ရောက်နေတယ်။ခမား message ဒါမှမဟုတ် email မကြခင်ရလိမ့်မယ်နဲ့တူတယ်။ဟုတ်တေးကြတာပေါ့။ဒီမှာခုရပြီ။ဒါကျွန်တော်ရဲ့ sato message ပါ။နှလုံးခုန်တုံးက10မိနစ်ကို163ချက်ပါဒီချက်လက်ကိုကျွန်တော်ကဟော့စင်တာကနေပြီးတော့ရတာပါဟုတ်တယ်ဆိုတော့ကျွန်တော်၄ချိန်ခန်းပို့ပြီးတော့လှုပ်ဖို့လိုနေရပါတော့ဟုတ်တယ်ခင်ဗျားအချိုးကြောင်လှုပ်ဖို့လိုနေမယ်မိုဘိုင်းဖုန်းနေခရီးလမ်းကြောင်းပေါ်ပြတဲ့ကရိယာတွေ MP3 နားထောင်တဲ့ကရိယာတွေကလာမယ့်အနာဂတ်မှာအခုနီးကဲသို့စွန့်ရင်ပေးနိုင်မှာမဟုတ်ပါဘူးဘာလို့လဲဆိုတော့သူတို့ကလျှက်စစ်တပ်အားအများပြားလိုအပ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒါပေမဲ့ခန္ဓာကိုယ်နဲ့ဆက်နွယ်တဲ့အချက်အလက်တွေနဲ့ပတ်သက်ပြီးအဝေးမှစောင့်ကြည့်ခြင်း၊သိရှိနိုင်ခြင်းအတွက်လက်တွေ့ကျတဲ့အဖြေတစ်ခုဖြစ်နိုင်ပါတယ်။၎င်းကိရိယာတွေကလူခန္ဓာကိုယ်မှာထုတ်လွှတ်တဲ့အပူဖြစ်လဲလဲပတ်နိုင်စေပါတယ်။လူသားတွေရဲ့စွမ်းရင်အသုံးပြုမှုမှာအလွန်များပြားလာတဲ့အတွက်ကြောင့်ယခုစွမ်းရင်ရိပ်သိမ်းမှုကဲ့သို့တန်ရှင်းသောနည်းနဲ့စွမ်းရင်တွေအပြည့်အဝထုတ်လွှတ်ပေးနိုင်မှုမလွယ်ကူပါဘူး။ဒါပေမဲ့ကျွန်ုပ်တို့ကပြန်လဲအသုံးပြုနိုင်တဲ့စွမ်းရင်အရင်းမြစ်တွေဖွံ့ဖြိုးမှုရှိလာစေဖို့ဆောင်ရွက်ရန်နီလန်းကိုတော့ရှောင်တိန်လို့မဖြစ်နိုင်ပါဘူး။စွမ်းရည်ရှိသိမ့်မှုကလက်ရှိအချိန်ထိအသုံးမပြုနိုင်သေးတဲ့အရင်းမြစ်တွေကိုအသုံးပြုရန်အတွက်အကူအညီဖြစ်စေလိမ့်မှာဖြစ်ပါတယ်။